အပေါ်မှာခေါင်းစဉ်တက်ထားတယ်လို့ပဲနော်ဒီဆက်မဒီလာပြည့်နေ့လာပက်ခန့်ပြည့်တဲ့နေ့မှာပြုလုပ်ရမယ်ဒီတပ်ပါစရာမင်္ဂလာနော်ဇေတိတော်ကြီးတိတ်ထိတ်တင်ချင်းအစီအစဉ်အတွက်ဆောင်ရွက်တဲ့နေရာမှာတပ်ပါစရာမင်္ဂလာဆိုတဲ့ဂါထာတော်ကြီးဖြစ်ပေါ်လာပေါ့နော်အဲ့ဒီအကြောင်းလေးကိုဆရာမကဥစွာပထမကြီးညိုတရာပွားနိုင်အောင်ပြောပြမယ်လို့အဲ့လိုလေးစိတ်ကူပေါ်တာနဲ့ဆရာမဒါလေးကိုနော်ကလစ်လေးနှစ်ခုခွဲပြီးတော့လုပ်ပါမယ်အဲ့တော့အခုပထမကတော့ဒီဇတ်တော်လေးကိုပြောမယ်ဟုတ်ပြီအားလုံးနော်မင်္ဂလာနေ့လေခင်လေးပါဆရာမကတော့အီးမေးပေးတင်ထိုင်းရမထားပေးတင်မေးကြမယ် page ကဆရာမတော်ဆူဆူလှိုင်းဖြစ်ပါတယ်တပါစီကမင်္ဂလာဂါထာတော်လို့ဆိုတဲ့အတွက်အဲ့ဒီဂါထာတော်ကြီးဖြစ်တဲ့အားလုံးသိပြီးသားဖြစ်ပါရဲ့နော်တပ္ပစရာမင်္ဂလာဂါထာတော်ကြီးဆိုတာဒိဝါတပ္ပတိအာရိသောဂါထာတော်ပါဒါပေမဲ့ဒိဝါတပ္ပတိအာရိသောဂါထာတော်ကိုအာကျွတ်ဆိုရင်လက်လက်ပတ်တွေရွှင်နေငွေချေးတွေရတဲ့ဆိုတဲ့နော်လောက်ပဲအချို့ကအဲ့ဒီလိုလေးပေါ့အချင်းညုံလေးသိပြီးတော့ပူဇော်ကြတယ်ဒါပေမဲ့ဆရာမခဏခဏပြောတယ်လို့ပေါ့မိမိလုပ်တဲ့အလုပ်ဟာကုသိုလ်အလုပ်ဖြစ်ရင်အဲ့ဒီကုသိုလ်ဘယ်လောက်ရမလဲဆိုတာကိုမတွေးပါနဲ့အဲ့ဒီကုသိုလ်လုပ်နေတဲ့အချိန်မှာမိမိရဲ့ပီတိစိတ်ဘယ်လောက်ဖြစ်တယ်လဲဆိုတာအဲ့ဒါမိမိရဲ့ကုသိုလ်ပေတံပဲဖြစ်ပါတယ်နော်ဒါကြောင့်မလို့ဘာကိုပဲလုပ်လို့ပီတိစိတ်ကလေးဖြစ်စေခြင်းနဲ့အတွေ့နော်ဒီတိုင်းလေးပဲဟိုပေါ့ဟိုရွတ်ဆိုလိုက်တယ်ပေါ့ဒီဝါတပ်ပီအာရီဆိုရတီမှာပါရီဆန်နီမှာပေါ့ဒါငငယ်လေးတွေကလည်းရရင်ရနိုင်တယ်ပေါ့နော်အဲ့တော့ရွတ်ဆိုလိုက်တယ်အဲ့တော့ရွတ်ဆိုလိုက်ပြီးတော့ဟိုဘာမှမသိဘူးပေါ့နော်ပီတိဖြစ်ဖို့စိတ်ထဲမှာဟိုကြည်နူးစိတ်ဖြစ်ဖို့ဘာမှမသိဘူးဆိုရင်ပူဇော်တဲ့အတန်ထွက်ချင်းပူဇော်လိုတဲ့စိတ်စံတအဲ့ဒါတွေကတော့ကုသိုလ်ဖြစ်စေပေမဲ့ပုံပြီးလေးနေတဲ့ကုသိုလ်ဟာပူဇော်နေတဲ့အချိန်မှာအရိပ္ပယ်ကိုသိနာလဲပြီးအကြောင်းအရာကိုသိနာလဲပြီးတော့ပီတိစိတ်ဖြစ်ရင်အဲ့ဒီဖြစ်တဲ့ပီတိစိတ်တွေဟာကုသိုလ်တွေဖြစ်တယ်နော်ကုသိုလ်စိတ်တွေဖြစ်တယ်အဲ့တော့ဖြစ်လာတဲ့ပီတိစိတ်တွေကတာလျင်ပေါ်ပြီးထင်ရှားတဲ့เนาะအကျိုးသက်ရောက်မှုဖြစ်စေဒါကြောင့်မလို့သိတာထင်ရှားတဲ့ကောင်းကျိုးတွေကိုမိစေကိုရစေချင်ပါတယ်ဒါကြောင့်မလို့ဆရာမကเนาะအလုံးကိုသိပြီးတော့ဆောင်ရွက်တဲ့အနေအထားလေးကိုဖြစ်စေချင်လို့ဒါလေးကိုအတွေးဝင်တာပါเนาะအဲ့တော့ဟုတ်ပြီအဲ့ဒီတပါစီရမင်္ဂလာဂါထာတော်ကြီးဆိုတာဖယားရှင်ရဲ့နှုတ်ထွက်တော်ဖြစ်ပါတယ်နော်ဖယားရှင်ရဲ့နှုတ်ကပြောထားတဲ့နှုတ်ထွက်စကားဖြစ်ပါတယ်နော်ဒီဘက်သာသနာဒီဘက်ရောက်လာတော့မှဖယားရှင်ရဲ့တတ်တော်ထင်ရှားသာသနာကနေဒီဘက်ခြံခဲ့တဲ့ဖယားရှင်သာသနာမှရောက်တော့မှနော်ဆရာတော်ကြီးတွေနော်ဒီသာသနာပိုင်းပုဂ္ဂိုလ်ကြီးတွေကနေပြီးတော့ဖယားရှင်ကိုကြည်ညိုလွန်းလွန်းရေးသားထားတဲ့ပူဇော်မှုကတာမဟုတ်ဘဲနဲ့ဖယားရှင်ကိုဖယားရှင်ကိုယ်တိုင်ကကိုနှုတ်ကထွက်ပြီးပြောတဲ့เนาะဖျားရှင်ရနှုတ်ထွက်စကားဖြစ်ပါတယ်အဲ့တော့ဒီဝဝအာရိသောကိုဆရာမတို့ကဘာဖြစ်လို့လေးလေးနက်နက်ကြီးပူဇော်ကြတာလဲဆိုတော့ပူဇော်တဲ့အချိန်မှာရောဘာဖြစ်လို့เนาะတက်စာဆူကြတာလဲဆိုတော့ဖျားရှင်ကလေဒရဝါရီအားလုံးကိုခက်ခဲလာတဲ့အချိန်ကာလတိုင်းမှာเนาะတက်စာဆူလို့ရတယ်ဆိုတဲ့နမူနာလေးကိုเนาะပြိတ်တော်တစ်ခုမှာမြတ်စွာဘုရားရှင်ကိုရမြကြီးပြခဲ့တယ်နော်အားလုံးသိလိုက်မယ်နော်အဲ့ပြိတ္တော်ဟာယရဏတုပြိတ္တော်ပါနော်ယရဏတုပြိတ္တော်ကြီးမှာမြတ်စွာဘုရားရှင်ကိုရမြကိုတိုင်သစ္စာဆိုပြီးတော့နမုနာပြခဲ့တာဖြစ်တယ်ဒါကြောင့်မလို့အခုဒီမှာလည်းပဲမြတ်စွာဘုရားရှင်ကိုရမြကြီးရဲ့နှုတ်ထွက်တော်ဖြစ်တယ်တပ္ပစီယမင်္ဂလာနော်ဂါထာရမြကြီးကိုဆရာမတို့မိတ်ဆွေတို့ကရုပ်စုပူဇော်ပြီးတော့ဒီသစ္စာစကားမှန်ကန်ပါတယ်ဒါကြောင့်ဆိုရက်เนาะသစ္စာစကားနဲ့အတူเนาะဆရာမတို့နေသည်เนาะမိမိမှာအေချမ်းတာယာဖို့ကိုတိုင်တဲပြီးဆန္ဒပြုကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီသစ္စာစကားအဲ့ဒီဂါထာတော်ကြီးပေါ်ပေါက်လာပုံကိုသိရင်ပို့ပြီးတော့ရင်ထဲမှာပိဋိဖြစ်တယ်ကြည်နူးတယ်သရာတရားဖြစ်တယ်ပုံမှန်အတန်ထွက်ပြီးရွတ်ဆိုနေုံတာမကစိတ်ကပါကြည်နိုးပြီးတရားတရားဖြစ်ရင်အဲ့ဒီကုသိုလ်စိတ်ကအင်အားကြီးပြီเนาะဒါကြောင့်မို့လို့အဲ့ဒီအကြောင်းတရားလေးကိုပြောပါမယ်ဖြစ်စဉ်လေးကဒီလိုเนาะသိပြီးသားလူတွေကလည်းပဲเนาะဟိုအကျေစုပြုပြီးเนาะသိခံပြီးဆရာမပြောတာလေးကို
โอ้ทับพี่รอหน้าทองไปบ้าเนาะเออเสียมาอริสันแลนเลยเปรียบจ้ะแม่เนาะเออพิษิงาดีโลเมษอพญาရှင်กุรเมจีตัดต่อเทียนชาเนาะชิษิงเชิงกาละปาวิถีพี่ปุบปายงจ้องดอมาตะรินต้องนี่แหละเชิงဖြတ်ပါတယ်เนาะเมษอพญาရှင်กุรเมจีอ่ะปาวิถีพี่ปุบปายงจ้องดอมาตะรินต้องนี่แหละเชิงกาละดิพิษิงเลဖြတ်ตาบาเนาะအချိန်ကာလအရဆိုရင်တော့လေအဲ့ဒီအချိန်ကာလဟာသရင်ကျုတ်เนาะအဲ့ဒီမြတ်စွာဘုရားရှင်ရဲ့ဒီတပါစီရမင်္ဂလာစကားကိုနှုတ်ထွက်တဲ့နှုတ်ထွက်စကားပြောတဲ့အချိန်ဟာသရင်ကျုတ်လာပြည့်နေ့မှာဖြစ်ပါတယ်တဲ့เนาะသရင်ကျုတ်လာပြည့်နေ့ညအခါမှာဖြစ်တယ်တဲ့အဲ့တော့ဖြစ်ပုံကဒီလိုပါเนาะအဲ့ဒီနေ့မှာသရင်ကျုတ်လာပြည့်နေ့လို့ဆိုတဲ့အတွက်ကြောင့်ဆ iam တို့အခုအချိန်ကာလဟာဆ iam တွတ်တွတ်ပြီးနေတဲ့လာဘက်ခပြည့်တယ်လို့ပြောတဲ့အချိန်မှာလနဲ့နေနဲ့180ဒီဂရီပြည့်သွားပြီးလမင်းကြီးဟာလုံးဝ360ဒီဂရီအပြည့်1170နဲ့သူ့ရဲ့အလင်းရောင်ကိုအပြည့်နော်သူကဆွမ်းဆောင်နိုင်ခွင့်ရတယ်ဒါပေမဲ့ဆ iam တို့ဒီပြက်ကြရင်မှာရှိတဲ့လာပြည့်နေ့လို့ပြောတဲ့အချိန်ကြတော့အဲ့ဒီ180ဒီဂရီအတိအကျမရောက်သေးဘူးပေါ့နော်အဲ့တော့ဘုရားရှင်လက်ထက်မှာတော့တကယ်လာပြည့်နေ့ဆိုရင်ပက္ခပလတကယ်ပြည့်တယ်အဲ့တော့အဲ့ဒီသရင်ကျုတ်လာပြည့်နေ့မှာညနေစီးစာအချိန်နောက်ဖက်အရက်မှာနေမင်းကြီးကညနေစီးစာဆိုတော့နေဝင်သွားပြီပေါ့ဝင်မသွားသေးခင်အချိန်ကာလမှာနော်ကြာနေလေးမှာနော်စီးစာအချိန်လေးတွေကိုတချို့ဆိုရင်စောင့်မိကြည့်ကြတယ်နော်ညနေစီးစာဆိုပြီးတော့အဲ့ဒီစီးစာအချိန်မှာရှိတဲ့နေမင်းကြီးကတအားလှတာပဲနော်အနောက်ကောရာကျုံကိုဝင်လို့ဆဲဆဲနေမင်းကြီးရဲ့အတောက်ပါပြီးတင့်ထယ်နေတဲ့ဟာကတကယ်ကိုကြည်နူးစရာလေးပါအဲ့တော့အရှင်မိုးကုတ်ဆက်ဝိုင်းကြီးမှလည်းအနောက်မှာနေမင်းကြီးကဝင်သွားလေအရှင်နော်အရှိဘက်မှာဘာဖြစ်လဲဆိုတော့လက်မင်းကြီးကအပေါ်ကိုတဖြည်းဖြည်းတက်လာနော်တက်လာတဲ့လက်မင်းကြီးဟာပြေဝုံဝိုင်းဆက်ပြီးတော့အရာအဝါအပြည့်နဲ့နော်အင်မတန်တင့်တယ်ပြီးတော့နော်အင်မတန်လှပတဲ့အနေထားနဲ့တက်လာအဲ့ဒီအချိန်ကာလကနော်အဲ့ဒီအချိန်မှာဘယ်လိုဖြစ်တယ်လဲဆိုတော့ရသော်ဘုရားရှင်ကိုရမြတ်ကြီးဟာအဲ့ဒီတာဝိထိပြီပောက်ပါရုံကြောင်းမှာတန်ဃာတော်တွေကိုတရားဓမ္မတွေပြောဆိုဆွေးနွေးပြီးတော့เนาะပြီးတဲ့အချိန်ရသော်ဘုရားရှင်ဟာပလင်တော်မှာထိုင်ပြီးတော့အနာယူပြီးတော့တမဘတ်ဝင်စားနေတယ်အဲ့ဒီတမဘတ်ဝင်စားနေတဲ့ရှေ့မှာလဲပဲเนาะရှေ့မှာလဲပဲရသော်ဘုရားရှင်ကโอเนมเตียฮ้อเดอะแท้กะยะฮันนาอศีญญะกะเลยเบซันตมาบัดวินซาณีดิเนาะญะลงเนมาเมียนจิเนาะปุบปายจ้ามาฮ้อไอ้นี่เฉยมาเบไต่ส่ายซวาเนไอ้นี่ปุบปายจ้าญะสวาพยาศิญโกรเมจิตะรินตองยาจ้าดอโกเดไอ้นี่ตาวิธิจิศิญเมนโกดละเมนจิกะမင်းဝတ်တစားအပြစ်အစုံနဲ့နောက်လိုက်ဘိုးပါအချံအရံနေနဲ့နော်ပုတ်ပါကြောင်းထဲကိုမြတ်စွာဘုရားရှင်ကိုဖူးမြော်ဖို့ဆိုပြီးတော့ဝင်လာတယ်တဲ့အချိန်လေးတွေကနော်ဝင်လာတယ်တဲ့အဲ့ဒီမြင်ကွင်းကိုမြင်နေတဲ့ပုံကိုကြည့်ပြီးတော့ခံစားနေတဲ့ပုံကိုဟာဘယ်သူလဲဆိုတော့အရှင်အနန္ဒာအရှင်အနန္ဒာကဘုရားရှင်နဲ့အမြဲရှိနေတယ်လေ။သူကတွန်တွဲပြီးအဲ့တော့အရှင်အနန္ဒာကကြည့်ပြီးတော့ဟာအနောက်ဖက်ဘောရကျုံကိုယွန်းသွားတဲ့နေမင်းကြီးဟာနေမွေငင်ကာလစကြစီးစာနေမင်းကြီးဟာတင့်တယ်လိုက်တာ။ဟောအရှိဘက်ကိုကြည့်လိုက်တော့လေအရှိမှလည်းလာမင်းကြီးကထွက်ပေါ်လာပြီ။ထွက်ပေါ်လာတဲ့လာမင်းကြီးဟာလည်းအိုးတင့်တယ်လှပပါတကားသူခံစားမိတာအဲ့ဒီအချိန်မှာပဲခုနကနော်ဟိုဒီ
国的拉美尼家嘞，不帮教那个温拉嘞，喏，不帮教那个温拉嘞，都家嘞没问的啥，喏，没问的啥瑞个新教不然伢瑞呢，是车皮，没问的啥，阿别送呢，伢老呢年纪，咱们阿哥表你家瑞，哪呢哪么长眉呢？拿来个对面家里的三个帮的人跑进来，那阿里路帮的人跑多嘛，他这还是说起来的。哎呦，阿里路稳了，那哥他俩没你啊，不把人装的稳了的，对吗？炊烟不把人来把的，看到电台说的稳了。哎呀，我来呗，先安安娜三米娘来着，哦，没问的啥，别送的，叫咱把人家洗车打到会送进来的话。喏，拿来婆婆穿一件呢，正在那边的话，不然没面子哈。哎，你路都看啥米的？比来比要嘞，哎，偏心，喏，偏心也不连头白骨进来的卡嘛着，偏心也得要喝他的那样嘛，偏心得要喝的也很努力的，他那那样嘛，喏。我把来说了，耶和那圣名，加路大义，加路大义，耶和那圣名之下，把路你来说，神的马背温山里把嘞，年纪喏，年龙呢嘛，神的马背温山里把嘞，哎哩，神的马背温山里的，加路大义，耶和那圣名之下，进来一个，哦，真在那边说，真在那边的话。都现在嘛，他那这样的金牛色、皮皮色的吃的，啊，都那边我来对的，那边我来对的，喏，身边搞的那边你我来对，阿库加路大爷，一喊呐，身边几个人文啥的了，来都对的了，色彩嘛，哎呀，我点的嘞，虽然色呢，都金牛的那吃的，哎呀的呢，没了，本来嘛我先进来着。大家花了比的钱嘛，看那阿哪有比了？喏，他妈把文山里的偏心果然也结果，那米了破嘴来的钱嘛，把这多的来说了，谁嘛面对个呀的内面、拉面、这些面，喏，一喊呐，心面都也点点精彩，阿啥喵喵说打乱了。电台多阿森，电台多培养心哦。现在嘛，来面对来呀呗。铺路没瓦，鸡牛路没瓦，得啦这样。哎呀，鸡毛蒜呢，吃蛋皮包喇叭肉的。大肚大肚大肚哇！什么哩？阿哥表你的钱嘛，没吃肉过哩。你老奶妈年纪了，叫人请了呗。小妈啊，阿哥表你的请嘛，人都也没表啦。小妈嘞，你老奶妈年纪你嘞，阿哥现在那么听年纪哈，不要是我铺嘴来呀的请嘛，先嘛面对个呀的点点钱的才打乱到，点点钱我面对来呀的，不要是你金牛不呀到，喏，大哥咯，你打咯，阿奴不，念咯。阿啥事嘞？喏，你说偏心耶？顶天苦嘞哈！不要别老哦，没样来了哦，顶天喇叭鼻嘞，大龙刀，顶天苦罗叫，苦对了，没往来的，千里地，先安安那嘛，看啥背地撇哑巴嘞？哎，你听嘛，谁骂你？咪咪个，哎，你老古偏心你个，看啥背地呢？喏，背地那个血口不少鬼压来的了，塞车嘛了，那不来的。那你钱嘛，现在嘛，先背地撇多的，先背地撇多的，没事路一路撇谁在哪呢？哎呦，都一路来面拉一个，现在那个偏心的，你该是了，对吧？都塞车嘛，没钱拿，都偏心我小茶馆，都嘛来的过去了。哎呀那边，对吧？阿坤也有上来的，阿坤也有上来的，阿坤打来打呢，没加开嘛呗？阿坤打的都说的那样嘛？哦，什么的，啥的嘛都没把握呢？什么追的啊？追呀罗？喏，这些美女刚来，这些我不追，比如，将来出夸多的车，喏，高楼大衣，
di yang nak sih ni jika le sendama bagani cah biro, no, biar le jua tua le cing, no, kami le cikong pinai mari, no, akuin tare cing siro, elo, ya suap pia sih o, xiao ta, taman o mule, balo xiao ta le siro, asih pia, di ni ha, terin jo labi ni cete tu, labin ji ha le.Why, Nian tui di jinu ya wale piya. Eri chay ma be. Nya swa piya shen gora miya jiko pu tui bo. Bo ba yong jau ne go. Wen yao la de. Goda la menji ya. Menwa da za. Jau tan pare miya si che ta re menwa da za ne du. Nao lai bo ba chan yan ni ne. Ten te re ane ta u le da biro miyan tui la ya ro.哦，真的那边是哪路？现在嘛，看啥哑巴的片？哎，你那高楼大姨阿妈子 ，sorry， 高楼大姨，呀哈那阿婶伢子，喏，高楼大姨，呀哈那阿婶伢子哈，喏，三文三的那个面对的吹嘛，哦，呀哈那婶伢子，三文三的啦，俺的爷爷，你牛。被定人一枪来打，等待那边抓的个打住打住打住，说不着，都先停嘛。喏，进入被定的那地方里，孤独死鬼吃也别买的票。哎，你那马路的这里头哈，不连忙吗？喏，他妈把晚上你的，你耍票先我还没铺出来的，吃马路，这边头也死一死的哈。哎呀，我进入本地骗呀吧的骗，先把面对个的那面、那面这些面，喏，然后呢，先面三文三的进入车，阿老妈撒泡面说大龙刀，今天呢别送月，等待到先面说骗我不对呀的车嘛，把那嘛南山路没呀呗，不说路没挖，后面路没挖。金牛肉没哇，先要把的啪喽，小叉肉木嘞，喏，啥个嘞个嘞？第先俺那个，你说啪先过了面几个多啊？金牛的肉吃了得吃哪里？哎喽，俺的肉小叉来的，全家拉嘛呗，你说啪先个，可那个先买肉的，就是不少嘞，大把是啊，没个啦，嘎叉多个，的没少。莫加钱，莫表给嘛。自家一天呢，一心先安安那个表家了，木嘞的，一心嘛喏，一心做的先安安那小他的一家个，都个点米了，贴心表家了，木巴嘞的。哎喽，把你表家了嘞，是喽。是的，安安那，你们说啦，你看嘛呗，今天到过奶奶吃的。娘阿卡马罗，都也阿家屋里没穿了内么？内面嘛，都一穿阿白阿穿内哒，都嘛天天滚哑巴的，吃哒。拉面几个嘞？娘阿卡马呗，穿了倒板内呢，大浪嘞，娘谁娘来穿了倒板内去？不是不，牛毛内根，毛顶内根嘛，穿了倒板内的喽。你们呢？外国的，拉不卡阿姐的亲你妈的，哎，阿姐妈说突然到巴内呢，吃的安奈呢，阿亲阿爸吃奈的，都嘛突然到巴内那吧的，那啥偏心啊？喏，偏没人家吧的，哎，你老白的吃的安奈呢？哎，新兵人呢说啥嘞？阿崔人呢？阿杜。都也吃我的啥吃的，所以我照单把人家的洗车的面料的啥的，我先他妈的顶着的。哎，你面料的啥？喏，照单把人家的洗车他的面料的啥的，我先呗。
吹呀，对没呢？喏，没事呗。大门路不过的也，为啥在没？大门路不过的家嘛，是没所用。都来大门路大大撇撇，都也正在谋划嘞，是嘛么好铺嘞？都来呗，对喽。明了的啥的，我先查嘞去。都也，喏，这是的爸爸，喏，我的老来爸爸的，那使用那台呢，钱大嘞。都嘛电台吧的，都来呗，都也电台木华，啊吹啊摆啊唱，是吧嘞的，啊，那也很大的，也很大，说啥哈嘞？啊帮婆也很甜的，喏，都也啊帮婆也很甜的，小农们呢，别呢，三文三里的啊开嘛的，电台特别耐嘛的，啊给呢，三文三里的啊吹嘛好陪呢的。大门也很的路大，你太门所以呢，这也很啊，先灭都下来，喏，三文三里的啊，青路，电车路没事故的，都落下来啊，青啊，单站那大，电车进屋七十八的，七大七大安奶哪的，七大的七大年开呀的，南门、南门、北西门。也很大，是吧？啊，钱啊，干在那大，等着到吧，人家来批发的，喏。你说批信，各种面对嘛咯？你说批信，各种面对路，有人那样吗？哎，那里有什么标准的喏？各种嘛，你说批信，这是那个一年那么好吧？哦，喏，各种嘛，你说批信，各种面对呢的光。不能目标给的，我等着到那趟那件事施工到偏心安龙地了个，喏，不从包开不到，跟个弯路带什么个，不能目标给的偏心啊帮助地了个，安龙哥是就会拉出的，喏，别偏心么说，喏，阿哥说了啦，偏心过了面子的嘛着，喏，你娘阿亲。干得切没事呗呢，给没事瑞人家嘛不一定没撇步了。先嘛说的，哎呦表了人表了人不要想我今年人谁给撇，比人家嘛耶，好好表完人的，哎呀不一定撇的，哎呀我不一定撇的。你呀没撇，不要想你阿龙龙，不要想过了你阿宝罗的嘞，你呀阿亲阿干得没事。碰到干了年了，你咋着的苦着的呢？你要娘要阿卡卡等个来白龙，等待着木巴来了，先咯先安奶奶，我们上偏心，过了面几个门家了木巴来，大肚大肚大肚哇，要上偏心，过了面几个。金牛的啦，多爱巴的呀！喏，比地的撇嘞，这个比地撇巴嘞。金牛谁说了哈嘞？金牛谁说了哈？哎，东坡路没要，潘地路没要不？阿江对嘛？阿江对嘛？金牛的，当什么啊？第大把些，明个啦，看到这个就熟的那样嘛？金牛谁撇不？阿江对啊，表表情出的，喏，阿哥，先马路里就是不少买，大把谁呀？明个啦着急，喏，大把谁呀？明个啦，干啥着急？哎呀，比如嘛，你说偏心，个人年纪个，大把谁呀？干啥着急？我就说嘞，大把谁呀？干啥着急？个阿龙对的呆，对我对不对？阿来说 ，ready 嘛 ，body， 身体嘛，单查着，肯定有对不对？三一大不地也慢了，他大妈没好了的，包多大不地得啥的？哎呦哎，提你说偏心啊，表了喏，哎提呗喏，哎呦包多大不地得啥的？是吧？偏心阿龙的，你伢没别阿卡卡的，顶着龙母的，苏瑞伢嘛是哈怂的，哎呦先嘛阿姑大把子呀，明啦，这里罗吉古不错的伢嘛，哎这里罗吉也提罗古。你说偏心，个人面子也，高把到工作的呢，提了点米，这里带他进批发的，没水帮侬耶，喏，哎，老乡们啊，不着 W 的啥大路，表皮他呢，
阿拉罕达摩达摩多维萨萨拉纳达摩诺杜格多罗卡维杜阿努特罗普里达达玛达拉提达达提瓦曼努达南波多维卡瓦พระศีลคงโดนเนี่ยเสรีโรก็ที่รอเต็มไล่ปีเนาะเสรีโรก็ที่รอเต็มมีที่รอเต็มมีเนาะมิมิโรเยติสาจุเนาะสันดาลีบ่มิมิโรที่อีติสาสกามั่นกันดีဖြစ်ပါ၍ဆိုတော့พระศีลရဲ့နှုတ်ထွက်တော်ကိုမိမိကထပ်ပြီးတော့ติสาဆိုပြီးမိမိရဲ့အနေကင်းရှင်းခြင်းမိမိရဲ့ဘဝเนาะကောင်းမွန်တိုးတက်ခြင်းတွေအတွက်တောင်းစုပြုတာရိတံတေသတမဏဗုဒ္ဓံဝေနာမိအာတယံနမကရဏုပါဝေနတပိပုရံတုသင်္ကပ္ပာအဲ့တော့နော်ဒါတွေဟာပြောရလို့ရှိရင်တော့ဆရာမတို့တွေဟိုတော့ငငယ်လေးကလေးကပဲဒီမှာတပိအာရိစောဂါရတော်ဆိုလက်ရွှင်အဟုတ်လားအေးဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်တော့ဒီမှာတပိအာရိစောဂါရတော်ဆိုမယ်ဆိုဆိုတယ်အပြောရရင်တော့တကယ်တမ်းပြောရရင်တော့ဆရာမတို့လွန်ခဲ့တဲ့ငယ်စဉ်ချိန်ပေါ့နော်အထိပ္ပယ်လည်းမသိဘူးသိအောင်လည်းမလုပ်ဘူးဒါလေးဆိုရင်ဒါဖြစ်တယ်ဆိုတော့ဆိုတာပေါ့နော်အဲ့တော့ဆိုတော့လေဟိုကောင်းတာပေါ့ဟိုပြောရင်တော့နှုတ်ထွက်ကျန်းနေတာနဲ့ဆိုင်ရင်နှုတ်ထွက်နူးညံ့တာပိုကောင်းတာပေါ့နော်ဟိုအခြားသောဟိုမသိမြတ်တဲ့စကားတွေပြောနေတာနဲ့ဆိုင်ရင်ဒီမျက်စွာဖျားရှင်ကိုပူစော်တဲ့နော်စကားလေးဆိုနေတာကပိုပြီးသိမြတ်တာပိုပြီးကောင်းမွန်တာပေါ့ဒါပေမဲ့ပိုပြီးကောင်းမွန်တာကအဓိပ္ပာယ်ကိုသိပြီးတော့ပူဇော်ခြင်းဟာပို့ပြီးကောင်းတာပေါ့အဓိပ္ပာယ်ကိုသိပြီးတော့ပူဇော်နေတဲ့သူတိုင်းမှာအဲ့ဒီအဓိပ္ပာယ်ကိုလိုက်ပါခံစားပြီးပူဇော်ခြင်းဟာပို၍ပို၍ပါလွန်သောပီတိတို့ကြောင့်အဲ့ဒီပီတိသည်မိမိရဲ့ကုသိုလ်ရဲ့ပေတံသာဖြစ်ပါလေမိမိကုသိုလ်ဘလောက်ဖြစ်သွားပြီလဲငါကတော့တိမ့်ဘလောက်လှူလိုက်လို့ကုသိုလ်ဘလောက်ရသွားပြီလဲမတိုင်းနဲ့အဲ့ဒါပေတံမဟုတ်ဘူးနော်ငါဘာတွေလုံးလိုက်လို့ကုသိုလ်တော့ဘလောက်ရသွားပြီမတိုင်းပါနဲ့အဲ့ဒါကုသိုလ်ပေတံမဟုတ်ဘူးနော်လှူဒန်းတာပဲဖြစ်ဖြစ်တရားနာကြတာပဲဖြစ်ဖြစ်နော်တရားနာကြတာပဲဖြစ်ဖြစ်လှူဒန်းတဲ့ကုသိုလ်ပဲဖြစ်ဖြစ်နော်ပြုတ်တဲ့အရာတိုင်းမှကောင်းသောပြုတ်လုံမှုတိုင်းမှမိမိမှာကြံခဲ့သောပီတိတိတာမိမိကုသိုလ်ရဲ့ပေတံဖြစ်တယ်လို့မေဆွေတို့အားလုံးထာဝရနားလည်ထားရမှာဖြစ်ပါတယ်เนาะဒါကြောင့်ဆ iamma ကလေအခုဆ iamma ဒါကလစ်ကလစ်ခွဲမယ်ဗောနော်ဟိုဒါလေးပြီးသွားရင်ရက်မယ်ရက်ပြီးရင်နောက်ထပ်တပ်ပါဆရာเนาะမင်္ဂလာဇေဒီတော်ကြီးကိုဆ iamma တို့တွေဘယ်နေ့မှာဘယ်အချိန်မှာဘယ်လိုဆောင်ရွက်ကြမယ်ဘယ်လိုပုံစံလုပ်ရမယ်ဆိုတာဆ iamma အကျယ်တဝင့်အသေးချာလေးပြောပြမယ်เนาะအဲ့လိုပြောတဲ့နေရာမှာလည်းပဲဆ iamma ကနောက်ဆုံးဘယ်လိုလုပ်ရမလဲနောက်ဆုံးရသွားပြီဘယ်လိုပူဆောင်ရမလဲဆိုတာစာဆရာမပြောပြပေးမယ်နော်အဲ့တော့အခုဒါလိုပြောလိုက်ခြင်းဟာမိတ်ဆွေတို့အရင်ကဒီတပ်ပါဆရာနော်ဟိုတပ်ပါဆရာမင်္ဂလာဂါထာတော်ကြီးကိုပူဆောင်နေတဲ့ပုံစံတွေအများကြီးရှိမှာပါနော်ဒီဇေဒီတော်နဲ့အတူပူဆောင်နေတဲ့လူတွေလည်းရှိလိမ့်မယ်ဒီဝါဒပတိအာရိသောဂါထာတော်ဆိုပြီးတော့ဒီတိုင်းမဲ့ကျုပ်ဆိုပူဆောင်နေတဲ့သူတွေလည်းရှိလိမ့်မယ်နော်ဘယ်လိုပဲရှိရှိနော်အကြောင်းအရာလေးကိုသိပြီးเนาะမျက်လုံးထဲမှာမြင်ပြီးတော့ခံစားနိုင်တဲ့ပီတိစိတ်ဖြစ်လာပြီးဆိုရင်အဲ့ဒီပီတိစိတ်သည်ပူဇော်နေတဲ့အချိန်ကာလမှာရှေ့ရှေ့ရှေ့အချိန်ကာလတွေကအတန်ထွက်ပြီးပူဇော်ယုံတာပူဇော်ခဲ့တော့အချိန်ကာလနဲ့အကြောင်းအကျိုးကိုသိပြီးရင်ထဲမှာခံစားပူဇော်တဲ့ပူဇော်မှုနဲ့ပီတိလုံးဝကွာခြားသွားမှာဖြစ်ပါရဲ့နော်ဒါကြောင့်ဆရာမဒါလေးကိုသေးသေးချာချာလုပ်ကြစေခြင်းနဲ့အတွေ့အဲ့ဒီလိုလေးရှင်းပြတာဖြစ်ပါတယ်နော်ဖြစ်အောင်လုပ်ပါအဲ့တော့ဆရာမကအခုဒါလေးကတော့နော်ဟိုတိတ်ရှည်လျားတဲ့အရာမဟုတ်တော့ဒီလိုလေးပဲပြောပြီးဒါတော့ပြီးပါပြီဒီကိစ္စတော့နော်ဟိုဆရာမအခုပြောပြတာလေးဟိုဇလန်းလေးပေါ့ဇလန်းမဲဆိုပါတော့နော်အဲ့တော့ဟိုမရှိတော့ကိုခုနနောက်ဒုတိယပိုင်းမှာဆရာမပြောမယ်နော်တပါဆရာမင်္ဂလာဇေဒီတော်အဲ့တော့တချို့တွေကဇေဒီတော်က10ခုမှာမှရမယ်ဆိုတော့ဆရာမနားလေတယ်တချို့ကအကြောင်းကြောင်းမြောက်ပေါ့နော်10ခုမှာဖို့ခက်ခဲတယ်
ကက်ခဲတော့မမာနိုင်ဘူးပေါ့အဲ့ဒီမမာနိုင်တဲ့ပုံစံတွေလည်းဘယ်လိုလုပ်ရမလဲဆိုတာလွယ်လွယ်ကူကူလုပ်လို့ရတယ်နီကလဆရာမပြောပြမယ်နော်အဲ့တော့ဟိုဘယ်လိုခေါ်မလဲဆိုတော့အခက်ရိတ်ဆရာမပြောတဲ့ဤကိုတောင်လုံးဖို့မိမိရောက်နေတဲ့နေရာဒေသကြောင့်လုံးလုံးမရဘူးဆရာမရေဆိုလဲပဲဆရာမပြောချင်တာလေဆရာမအခုပြောပြမယ်သတင်းကြောလာပြီနိနော်သတင်းကြောလာပြီနိလာပက်ခပြည့်တဲ့အတက်အားကိုရတဲ့အချိန်ကာလမှာဇေဒီတော်နော်ဆရာမပြောတဲ့ဒီပိတ်နဲ့ပြင်ဆင်ဆောင်ရွက်တဲ့ဇေဒီတော်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဆရာမနောက်ထပ်ပြောမယ်ကိုယ်တိုင်ဆောင်ရွက်လို့ရတဲ့ဇေဒီတော်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဘာမှမရှိသည်ဖြစ်စေရှိသည်ဖြစ်စေအဲ့ဒီအချိန်ကာလမှာမိမိရရဆရာမပြောတဲ့နော်ရေတော်အလင်းတိုင်းပန်းတို့နဲ့တော့ပူဇော်ပါပူဇော်ပြီးရင်ရပ်ဖက်တရဆယ်ပူဇော်ခြင်းကုသိုလ်ကိုပြုနိုင်အောင်ကြိုးစားပါဟုတ်ပြီဆရာမရေဇေဒီရဲမရှိဘူးအလင်းနိုင်လေးကတော့ရနိုင်ပါလေရေတော်လည်းဖြစ်နိုင်ပါလေပန်းတွေကတော့ကျွန်တော်တို့ကျမတို့နေတဲ့အရက်ဒေသမှာဒါတွေမရှိပါဘူးเนาะတချို့ overseas မှာမရှိတာတွေရှိတယ်တချို့မြန်မာနိုင်ငံမှာတော့ပန်းရှာခတ်တဲ့နေရာတွေရှိကောင်းရှိနိုင်တယ်ဗောနော်ရတယ်เนาะကိစ္စမရှိဘူးဒါမရှိလို့မလုပ်ဖြစ်တော့ဘူးလို့နော်အဲ့ဒီလိုလေးမလုပ်ပါနဲ့ဒီလိုသတင်းကြွလာပြည့်နေလက်ပခပြည့်တဲ့အချိန်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတပ္ပဇယမင်္ဂလာကိုတကယ်ကိုနှုတ်ကထုတ်ပြီးမြစ်ဆိုတဲ့အချိန်တထထဲကြတဲ့အချိန်မှာမိမိကအဲ့ဒါကိုလက်လွတ်မခံမဲပူဇော်ပါပူဇော်ရမှာဖြစ်တယ်နော်ပူဇော်ပါအလွတ်မပေးပါနဲ့ပန်းမရှိလဲရေတော်နဲ့အလင်းတိုင်နော်ရေတော်ကိုကတ်လူအလင်းတိုင်ကိုပူဇော်ပြီးတော့ရုပ်ဖတ်တဲ့ဆယ်ကျင်းကိုပြုတ်ပါနော်အဲ့ဒါလေးကိုဆရာမမြတ်တာရက်ခံပါလေနော်ဒါလေးကိုတော့လှုပ်ဖို့အဲ့တော့ဆက်ပြီးနားထောင်ပေးပါဘယ်လိုလှုပ်ရမလဲဆိုတာနော်အဲ့တော့ဆရာမပြီးရင်ပြောပြပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်အခုတော့ဆရာမကဒါကတပ္ပစီယမင်္ဂလာဂါထာတော်ကြီးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနှုတ်ထွက်တော်ဖြစ်တဲ့အကြောင်းဘလုံးနှုတ်ထွက်တော်ဖြစ်တာလေဆိုတာကိုနော်တေတေချာချာအကျိုးနဲ့အကြောင်းသိဖို့အတွက်ရဲ့အကျိုးနဲ့အကြောင်းသိသွားတဲ့အခါမှာမိမိဟာတပ္ပစီယမင်္ဂလာဂါထာတော်ကြီးကိုပူဇော်တဲ့အချိန်ကာလတိုင်းဂါထာတပိုက်ကိုရွတ်တိုင်းရွတ်တိုင်းအဓိပ္ပယ်လေးကိုအာယုံပြုတ်နိုင်ရင်အဲ့ဒီအဓိပ္ပယ်လေးရဲ့နောက်မှာရှိလာတဲ့ကုသိုလ်စိတ်တရားစိတ်ပိဋိစိတ်တွေအရှိန်အဟုန်ညံ့မာစေဖို့အတွက်ရည်ရွယ်ပြီးပြောပြခဲ့ခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်เนาะ